ဘာမစ်စတရီချန်နယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမစ်စတရီချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူလွန်ထားထားရဲ့နှလုံးသားကိုဝယ်ယုံချုပ်ဝတ်ထားတဲ့ချစ်သူဆိုတဲ့စိတ်ဝင်စားဖွယ်ဇာတ်လမ်းလေးရဲ့အပိုင်း1ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့တင်ဆက်သူကိုဇော်ပဲဖြစ်ပါတယ်။တက္ကသိုလ်ပရဝံအတွင်းမှာလူတွေအားလုံးလှုပ်လှုပ်ရှားရှားတက်ကြွရှင်လန်းလို့ရဲ့ဘဝရဲ့ပျော်စရာအမှတ်တရလေးတွေအများဆုံးစုဆောင်းမိတဲ့အချိန်ဟာတက္ကသိုလ်ကျောင်းသားကျောင်းသူဘဝပါလို့ဆိုရင်ဘယ်သူငြင်းနိုင်မလဲ။မျော်လင့်ချက်တွေကြောရွှင်ခြင်းတွေအိမ်မက်တွေကိုဂျင်မက်တဲကိုထည့်လွယ်လို့ဘဝရဲ့အနုပြုအလန်းဆန်းဆုံးအချိန်တွေပေါ့။အထုံးစံအတိုင်းကန်တင်တဲ့မှာလူအရင်စုဘဝရေးရာနှလုံးသားရေးရာမိန်းကလေးရေးရာအဖျားဖျားကိုတယောက်တစ်ပေါက်အငင်းပွားရင်စကနိုင်လူရင်နေဟောင်းပွားဟောင်းပွားတွေပြောလို့ဝါမှကိုတက်ရမဲ့အတန်းစီကိုရှေ့တက်ကြသူတွေပါ။အေးကွာငါမျက်စီတွေတော့မိန်းကလေးတိုင်းကသူနီးသူဟန်နဲ့လှနေလန်းနေတော့ဘသူ့ကိုရွေးကြိုက်လို့ရမှမသိတော့ပါဘူးကွာ။ဒီတယောက်ကိုရွေးလိုက်မိပြန်ရင်လဲဟိုတယောက်ကိုအားနိုင်အောင်မဲ။ကင်းကာကစက်ဖိဖိမျက်နှာပြီးနဲ့ခက်ကြကြတင်းစစ်စစ်လေးတဲ့နဲ့ဆိုတော့မို့သူတို့အားလုံးရဲ့မျက်စောင်းမျှားတွေဟာကင်းကာစီကိုစိတ်ဝင်ကုန်တော့တယ်။ဟေ့ကောင်ရမင်းမျက်နှာလေးပြန်ကြည့်ပါဦးစာကလေးမိုးဆူပြီးသားကိုမိုးကြိုးပြစ်ဓာတ်လိုက်ထားတဲ့ရုပ်နဲ့အာမနာရှာမကျိုးကောင်မလေးတွေကမင်းရွေးမဆွေးလို့ကိုပြေးနေကြတာပါကောင်မြက်ကမဲကရွက်ကနဲ့မညာမတာဝင်ဖဲ့တယ်ကင်းကာကကောင်မြက်ကိုချင်းနဲ့လှမ်းကန်တယ်ဘုံမိုးရဲ့မျက်လုံးတွေကမလန့်မကန့်ကအများနဲ့မတူတဲ့ကောင်မလေးတယောက်စီကိုအမတ်မတင်ကြောက်ရောက်သွားပြီးမှမျက်လုံးတွေကချက်ချင်းပြန်မလွှဲနိုင်ဖြစ်သွားတယ်။ကောင်မလေးကိုကြည့်ရတာထူးဆန်းနေတယ်လို့ပဲ။ဘာထူးမှန်းတော့မသိ။မျက်နှာလေးကကြည်ကြည်ကလေးနဲ့ကျုံရိပ်ကလေးအလိုလိုလွှမ်းနေတယ်။တယောက်တည်းထိုင်နေပြီးလူတိုင်းကိုမသိမသားလေးလေးလာစူးစမ်းအကဲခတ်နေတဲ့ရုပ်ကလေး။ထူးခြားတာကသူ့မရဲ့ခေါင်းပေါ်မှာအခွေခက်အနွယ်ကလေးတွေပါတဲ့ပုပ္ပဝါအနက်ကလေးနဲ့တကောင်းလုံးလုံးအောင်ပတ်ပြီးတော့စီးနှောင်ထားတာပါ။သူ့မရဲ့ဆန်တွေကိုမမြင်ရအထူးကြဆုံးကသူမရဲ့ခင်မင်နှစ်လိုပဲမျက်နှာပေးကလေးတွေပါဟန်လှုပ်ပြီးပြုံးနေတာမျိုးလည်းမဟုတ်နှလုံးသားရဲ့ကြည်လင်တန့်စင်လုံးမှုကမျက်နှာပေါ်မှာလာထင်ဟပ်နေတယ်လို့မျိုးဘုံမို့ဘုံမို့မိမကြည့်ညာလေဩဒီကောင်ဟိုကောင်မလေးကိုအကြည့်တွေကျွေးနေတာကိုကွာသူ့ထက်လမ်းတဲ့ဇာတ်တွေတပုံကြီးပါကွာမိရလေဒါလေးကရိုးစင်းလိုက်တာဟေ့ကောင်တူတာကြည့်တယ်ဆိုတာအမျိုးမျိုးရှိတယ်ကွလှလို့ကြည့်တာချစ်စရာကောင်းလို့ကြည့်တာစိတ်ဝင်စားလို့ကြည့်တာစိတ်ထဲကကိုအညှို့ခံလိုက်ရတယ်လို့အံ့ဩထူးဆန်းမှုနဲ့ကြည့်တာကြည့်တိုင်းကြိုက်လို့လို့မင်းဘယ်သူပြောလဲအဲ့ဒီကောင်မလေးကိုသေချာကြည့်မျက်နှာလေးကကြည်လင်ပြီးကျုံးရိပ်ကလေးတန်းနေတာဘယ်လောက်စိတ်ချမ်းသာဖို့ကောင်းတယ်လဲသူ့ကိုကြည့်ရတာထားလိုက်ပါတော့ကွာငါတို့အတွက်ကတော့တာမန်ထက်ပို့ပြီးတော့စိတ်ဝင်စားဖို့မကောင်းပါဘူး။ကဲကဲရွှေစုံတငယ်ချင်းဒီနေ့ဒီဝိုင်းကဘာလို့ရှင်းပါလဲ။ငါပြက်လက်နေရနော်ပတ်စံမပါဘူး။အော်ကော်ဖီတွေမုန့်တွေမှားတော့ကတော့မိန်ကမင်းပြက်လက်နေမှန်သတိမရဘူးလား။နှစ်ဖြဲသုံးဖြဲမျိုးပြီးတော့မှပတ်စံမပါဘူးတဲ့။အဆက်ကွာမင်းစီမားမနေနိုင်တာငက်လွန်းလို့။ကင်းကနဲ့ကောင်းမြန်ကအပြန်လန်ပြောနေရကိုသူခပ်ပြုံးပြုံးနားထောင်ရင်းပတ်စံရှင်းဖို့သူ့ wallet ကိုထုတ်လိုက်မိမှာပဲ။သူလဲပတ်စံအလုံးလောက်ထဲမလာတာကိုတတိထားမိသွားတယ်။တေးပြီဆရာငါလဲတိတ်အများကြီးမပွားဘူးကွာ။ဟဲ့ကောင်လေးလောက်ကြအောင်ပတ်စံတွေပါတော့ထုတ်ကြကွာ။မလောက်ရင်လဲအကျွေးမှတ်ခံလိုက်ရုံပေါ့။သူတို့ဝိုင်းမှာနည်းနည်းအလုံးများသွားလေရဲ့။လေးယောက်စလုံးပါသမျှစုပြီးမှသူဇဝဲထုတ်ကလေးကိုလှမ်းခေါ်လိုက်တယ်။ဇဝဲထုတ်ကလေးရောက်လာတယ်။ညီလေးဒီဝိုင်းဘယ်လောက်ကြလဲရှင်းအောင်။အကူတို့အတွက်ရှင်းပြီးသွားပြီကို။ဟာဘသူကရှင်းသွားတာတော့ကွာအံ့ဩစရာကြီးပါလားအေးကွာဒီလိုမှန်းသိရင်ပို့စားလိုက်ပါလေကာယကံရှင်ကမပြောရဘူးတဲ့အမြင်မသိစားဆိုးတဲ့ယောက်ျားလားမိန်းမလားအာယောက်ျားတော့မဖြစ်နိုင်ဘူးဘယ်ငတိကမှအမိုက်ခံပြီးတော့ငါတို့စားထားသမျှကိုဝင်ရှင်းပေးတော့မှမဟုတ်ဘူးမိန်းကလေးပဲဖြစ်မှာဟုတ်တယ်မလားညီမပြောတယ်ဘူးဗျ तू ကမပြောနဲ့တဲ့မှားသွားလို့ပါဟာကွာပဟေလိစမ်းလိုက်တာအေကန်ကတော့ငါ့ကိုတိတ်တခုဆွဲလဲနေတဲ့ကောင်မလေးတည်းရဲ့ဖြစ်လိမ့်မယ်။ကင်းကခုတိမရော့မ
ပုံမကတော့တခခုကိုတန်တရားဖြစ်သွားတာနဲ့စောစောကကောင်းမလေးစီကိုချက်ခနဲ့လှမ်းကြည့်မိတယ်တကယ်ပဲသူ့ရင်ထဲမှာလက်ခနဲ့အေးသွားခဲ့မိတာပါအဲ့ဒီစပွဲပိုင်းမှာကောင်းမလေးရှိမနေတော့ဘူးသူမများလားသူမဆိုရင်အဲ့ဒါဘာသဘောလဲဘာအတိတ်ပဲလဲသူကောင်းတစ်ချက်ခါရန်ကပြုံးလိုက်မိတယ်စေဝင်စားဖို့တော့ပိုကောင်းသွားခဲ့ပြီဖုံးမို့ဖုံးမို့ ခေါ်တယ်နဲ့တူခြေတန်တဖို့ဖို့ကြားလိုက်ရတာမို့သူအနောက်ကိုလှည့်ကြည့်လိုက်မိတယ်။သူနဲ့ခင်မင်းရင်းနေနေတဲ့အိမ်ဒရီဆိုတဲ့ကောင်မလေးပါ။ဘာလဲပြောစုပ်ပြေးမလားနဲ့လေဟာငါထွက်မပြေးပါဘူး။နေပုံစံကပြူးပြူးပြည့်တဲ့နဲ့ဘာဖြစ်လာလဲ။မေးစရာရှိလို့ဟာအမလေးမောလိုက်တာ။ငါနဲ့ရင်းနေသေးမြလူတိုင်းကိုလိုက်မင်းနေတာ။နင်းတယောက်ပဲကြံတော့တယ်။ဘာမင်းမလဲမေးလေဟာ။နင်းဟာအရင်လဲမပါအ
အိန္ဒြေမျက်နှာကတကယ်ပဲအိန္ဒြေမဆောင်နိုင်လောက်အောင်ကိုလှုပ်ခတ်ပြန်ရနေတော့တာပါသူမျက်မှောင်ကျုပ်မိရင်အိန္ဒြေကိုကြည့်မိတယ်အရေးမကြီးပဲနဲ့တော့အိန္ဒြေတယောက်အခုလိုနာမည်နဲ့မလိုက်အောင်ဖြစ်နေကြအကြောင်းမရှိပါမေးလေဟာနေရလဲငါဘာကြည့်နေရလဲတန်တရားမျက်ဝန်းကြီးနဲ့ပါလားငါဘာမှမလုပ်မိဘူးနော်နေပေါင်းဟဲငါပဲမေးပြရစီအောင်နေရမေးခွန်းတော့မလာသေးဘူးညင်းထတာကအရင်ဟုတ်တယ်ဟုတ်နေပါပြီဒီလိုဟာငါ့အတွက်တစ်နေ့လုံးစာကြောင်းလာခသွင်းပေးခဲ့တာနေများလားလို့အိန္ဒြေရဲ့အမေကြောင့်သူ့မျက်ခုံးတွေအမြင်ဆုံးမြင့်တက်သွားပြီးမျက်လုံးအဝိုင်းသာပါဇက်ဟောင်းသာဖြစ်သွားရပါလိမ့်အိန္ဒြေကိုကြည့်မိတော့လဲနောက်နေတဲ့ပုံစံမပေါ်အတီပေါကြီးပြောနေရဖရာတရားတန်ကကဲတော်မူပါငါဘာကိစ္စနဲ့အတွက်တနစ်စာကြောင်းလာကောင်းသွင်းပြနိုင်ရမှာတော့ပေါက်ပေါက်ရှာရှာဟာဖြစ်နိုင်ရင်နေရတော့ငါအတွက်ကြောင်းလာကပြန်သွင်းပြရအောင်ပါတနစ်စာမပြောနဲ့တလစာတော့နေအတွက်မပြောနဲ့ငါကိုယ်တိုင်အတွက်တော့အနိုင်နိုင်ရဲ့ဒါဖြစ်လေပြီးရောဟာငါလည်းထင်းတော့ထင်းမိတာနေလုံငါမွဲကောင်ကငါအတွက်တနစ်လုံးစာလာကသွင်းပြဖို့ဆိုတာမဖြစ်နိုင်ရေးချပါလို့လူစောင်းသေးချောင်းလို့တော့လိုက်မေးရတာငါနဲ့ဘသူများပါလင်သိကျင်လိုက်တာဟဲကျောင်းသားရေးရကလည်းပြောမပြဘူးဟာအမြင်မသိစာဆိုးလို့ပဲပြောသွားတယ်အမြင်မသိစာဆိုးအဲ့ဒီနာမည်ကြောင့်သူ့တကောလုံးတောက်မှတ်သွားခဲ့တယ်သူ့ကိုယ်တိုင်လည်းခံခဲ့ရတာကြားမှမကြားသေးပဲငါသွားတော့မယ်ဟာနှုတ်ဆက်ပြီးလှည့်ထွက်သွားဖို့ပြင်နေတဲ့အိန္ဒြေကိုလှမ်းတားလိုက်ပြီးတော့နေဟုတ်အိန္ဒြေငါ့ကိုနေရဖြစ်စဉ်ကိုအသေးစိတ်ပြောပြပါလားငါသိကျင်လို့ဒီလိုဟာလုံခဲ့တဲ့တပတ်လောက်ကကြောင်းကန်နေတဲ့မှာငါတငယ်ချင်းတွေနဲ့စကားပြောရင်ငါရင်ဖွင့်လိုက်မိတယ်ငါတက်ကတူတက်ချင်လုံလို့တော့ရောက်လာခဲ့တာငါမိဘတွေခင်ဗျာငါ့ကိုပညာသင်စေချင်လုံလို့တော့အဝိတ္တံတော်မယူခိုင်းပဲတက်ကတူကြောင်းသူဘဝအတွေ့အကြုံကိုရစေချင်လုံလို့ကြောင်းကိုဇွတ်တက်ခိုင်းခဲ့တာလို့တလတလကြောင်းလာကပေးဖို့ကိုအလင်းမမီဘူးလို့ပြောလိုက်တာတိတ်မကြဘူးဟဲအဲ့ဒီနေ့ပဲငါရဲ့ကြောင်းသားကပျောက်သွားတယ်ပတ်စံအိတ်ထဲထားရင်းကနေပျောက်သွားရနော်ဘလောက်ထူးဆန်းလဲဆိုတာငါလဲကြောင်းသားကပျောက်ကြောင်းကြောင်းသားရေးရမှာသွားတဲ့ရင်ပို့ရတာပေါ့အဲ့ဒီမှာငါရဲ့ကြောင်းသားကပြန်ပင်းကြောင်းလာကတနစ်စာသွင်းထားပြီးသားနော်တဲ့ငါဖြင့်ရှော့ရသွားတာပဲအန်အော်လုံးလို့ဘသူလာသွင်းပေးသွားတယ်လဲဆိုတော့အမြင်မသိစာဆိုတဲ့အဲ့ဒီတခွန်းပဲထွက်တယ်ကျန်တာဘာတဲလွန်စားမှမရခဲ့ဘူးဟဲရုပ်စွာဆုံးယောက်ျားလာမိန်းမလာတော့သူ့ကိုမရဘူး तू ကမပြောပြနဲ့လို့ပိတ်သွားတယ်တဲ့အဲ့ဒီမှာငါလည်းရွာလေတော့တာဘသူဖြစ်နိုင်မလဲဆိုပြီးရင်းနှီးသမျှတငယ်ချင်းတွေကိုလိုက်မင်းနေရတာဟဲ့နေမဟုတ်တာသေးကြရင်နော်ကြော်ခတ်တော်နေပြီဒါဖြစ်လဲငါ့ကိုအကျွေးပြန်ဆက်ဟာကဲအမေတော်ပါပြီအမြင်မသိစာဆိုဆိုတဲ့သူရဲ့ရိုက်ချက်ကိုခံရတာနေတယောက်တည်းမဟုတ်ဘူးအိန္ဒြေငါတို့လည်းခံခဲ့ရပြီကန်တီးနဲ့မှာသူကအတူချုပ်ပြန်ပြောပြလိုက်တယ်အိန္ဒြေရဲ့အန်အောစိတ်ဝင်စားမှုဒီဂရီတွေကတရရိပ်မြင့်တက်လို့တခြားငါတို့မသိနိုင်သေးတဲ့တခြားကိစ္စတွေဒီကျောင်းထဲမှာနေရာအနှံ့ပြားမှာရှိကျင်ရှိနေနိုင်တယ်အစကတော့ငါ့အတွက်တာမန်ပါပဲအခုတော့ပိုစိတ်ဝင်စားစရာဖြစ်လာခဲ့ပြီဘသူတွေရှိသေးလဲဆိုတာငါစုံစမ်းချင်စိတ်ပေါက်လာတယ်အဲ့ဒီအမြင်မသိစာဆိုဆိုတာဘသူများဖြစ်နိုင်လဲလို့ငါဖော်ထုတ်ချင်လာတယ်ဟာအခုတလော့ဒီနာမည်ကိုတိုက်တိုက်ဆိုင်ဆိုင်ကြားရတာ
ဒီအတွင်းလေးမှာပဲနှစ်ကြိမ်ရှိပြီဟာအေးဟဲသူဘသူလဲဘာဖြစ်လို့သူများတွေရဲ့ခက်ခဲတွေကိုလျှို့ဝှက်စွာနဲ့လိုက်ဖြည့်ရှင်းပေးနေကြရလဲသူရွေချက်ကပါလဲငါလဲသိကျင်တယ်ငါလဲစုံစမ်းပါမယ်ငါတို့လိုပဲစုံစမ်းနေရတဲ့အချင်းချင်းလဲစုံနိုင်သေးတာပဲနော်အင်ဂျူရီနဲ့လမ်းခွဲပြီးတော့သူ့ရင်ထဲမှာတွေးစရာတွေတပုံတပင်ပါလာခဲ့တယ်အမြင်မသိစာဆူဆိုတဲ့ဝဲကရက်တစ်ခုကသူ့ရင်ထဲကိုခက်ကြမ်းကြမ်းဝဲလေခဲ့ပါပြီအခုတလောကျောင်းထဲမှာအမြင်မသိစာဆူဆိုသူတယောက်ရဲ့တည်င်းတွေကတော့တော်မီလိုပဲကြံ့နှံ့လို့နေပါလိမ့်တူတူတစ်မျိုးကြဲကြဲတစ်မျိုးလူတိုင်းဒီအကြောင်းပဲတဆင့်စကားတွေနဲ့စီကားလုံးနေတယ်ခတ်တာကအဲ့ဒီအမြင်မသိစာဆူဆိုတဲ့တယောက်ဟာမိုးကြရှည်ကိုလားမိုးကြနဲ့မဲလားဘသူဘဝမှန်းလည်းမသိဘလို့ပုံတရန်ရှိမှန်းလည်းဘသူမှမခံမနိုင်ဘာအတွက်ဘာရွေချက်နဲ့ကျောင်းထဲကလူတော်တော်များများရဲ့အခက်ခဲတွေကြံ့နာတွေကိုသူကရှာရှာဖွယ်ဖွယ်သိနေခဲ့ပြီးလျှို့ဝှက်တိတ်ဆိတ်စွာလိုက်ဖြည့်ရှင်ပေးနေမှလည်းမသိတိတ်ဝေးဝေးလိုက်ရှာဖွေစုံစမ်းမေးမြန်းစရာမလိုပဲကန်တင်တစ်ချောင်းဆိုင်တကာစွန့်အောင်လိုက်ထိုင်လိုက်မိရင်ပဲစကားဝိုင်းတော်တော်များများကိုပဲပြန်မိုးထားတဲ့အကြောင်းတရားဟာအမြင်မသိစာဆိုးရဲ့အကြောင်းတွေကြည့်ပါဘုံမိုးရဲ့အကျင့်ကတခုခုကိုသိကျင်လာပြီဆိုရင်ရေဆုံးရေဖြာလိုက်စုံစမ်းရတာကိုအင်မတန်ယူသူသူပါဖလိုက်သမားကလည်းစုံထဝတ္ထုတွေကြီးဆိုတော့လေဘုံမိုးရဲ့အိုက်တော့ကတော့ရှာလော့ဟုံးလေဖြစ်ချင်းတော့ဘုံမိုးကျောင်းကိုလာရင်ဒီမနက်ခင်းမှာမမျော်လင့်ပဲအက်ဆီဒန့်တစ်ခုနဲ့ရင်ဆိုင်ခဲ့ရပါလိမ့်ဘုံမိုးကပြိုင်ပင်းကလေးနဲ့ကျောင်းတက်လိရှိသူဖယ်ရီကိုတမင်သက်သက်မရှိပဲကျမ်းမာရေးအတွက်ဇပင်းစီးတဲ့သူမျိုးပါကျောင်းသားရောက်ခါနေမှာကားတစ်စင်းကရှေ့ကကားကိုဆွတ်ကြတဲ့ရင်သူ့ဘက်ကိုတက်တက်တိုးဝင်လာခဲ့တာသူသိလိုက်ပါလိမ့်သူ့ကိုတိုက်တော့မယ်ဆိုတာချက်ချင်းပဲစပင်းကိုလွှတ်လိုက်ပြီးသူတတိကြီးစွာနဲ့ခုံဆောင်ပြစ်လိုက်ရတယ်။သူကတော့ကံကောင်းစွာနဲ့လွတ်မြောက်သွားခဲ့ပြီမယ်။ကံဆိုးတဲ့သူရဲ့စပင်းကလေးကမလွတ်အကျိတ်ခံလိုက်ရပါလေ။ကြောင်တက်လာတဲ့ကားကနှစ်ဆင့်အပြိုင်မောင်းနေတဲ့ကားမို့သူစပင်းကိုတက်ကျိတ်သွားတာကိုအရေးတောင်မလို့သူမဟုတ်တဲ့အတိုင်းတရကျန်းမောင်းထွက်သွားတော့တာ။လမ်းမပေါ်မှာသူဒေါသတကြီးနဲ့လက်သေးလက်မောင်းတန်းပြီးတော့အော်ဟစ်ကြံရိတ်ခဲ့ပြီမယ်။အဲ့ဒီကားရဲ့နှောင်မီးကိုတောင်မမြင်ရတော့လူတချို့လည်းဝိုင်းလာကြပါသေးတယ်ကားကြိတ်ခံရတဲ့ဒဏ်နဲ့တွန့်လိန်ကျင်းမာနေတဲ့စပိန်ကလေးကိုစုတ်တက်တက်တက်နဲ့ကြည်ရင်လူဘာမှမဖြစ်လို့တော်သေးရပေါ့အဲ့ဒီလိုင်းကားသမားတွေဒီလိုပဲအရင်ကြမ်းနေခီးတဲ့လူတင်ဖို့အမြဲပြိုင်ဆိုင်အလူရမောင်းနေကြတာသူတို့ကသူတို့ဂျိမ်းစ်ဖုန်းတွေညာမှတ်နေလားမသိဘူးစသဖြင့်မှတ်ချက်ပေးသူကပေးတယ်သူလည်းအတက်မရှိတော့သလိုငိမ့်တက်နေတဲ့သူ့ရဲ့ပြိုင်ပင်းကလေးကိုနှမျောတသားစွာနဲ့ကောက်ထူပြီးမရရအောင်တွန်းရင်ကြောင်းတဲ့ထိရအောင်စူးစားပြီးတွန်းလာခဲ့တယ်။နှမျောကြေကွဲမှုနဲ့သူ့ရင်ဟာစုပ်ဖြဲခံလိုက်ရသလိုကြေမွလို့ဒီစပင်းကလေးရဖို့အတွက်သူ့ကြောင်းမတက်ရသေးခင်ကာလတွေတုန်းကရသမျှလှုပ်တွေလှုပ်ပြီးပတ်စံဆူခဲ့ရတာ။သူ့အမျက်တနိုးတန်ဖို့ထားလို့တဲ့အရာကလေးပါအခုတော့ပြက်စီးသွားလိုက်တာမြင်လို့ပဲမကောင်းယောက်ျားတယောက်ဖြစ်နေလို့သာခလေးတယောက်လိုဆိုင်ကြီးတငယ်သူငိုကျင်နေတာဘသူကိုပောက်ကွဲပြရမှန်းလည်းမသိစပိန်အတုံလင်ကြီးနဲ့ကျောင်းတဲ့ကိုဝင်လာတဲ့သူကိုကျောင်းသားကျောင်းသူတချို့ကတအံ့တောနဲ့ကြည့်သွားကြတယ်တချို့ကလည်းဘာဖြစ်လာလဲလို့ဝိုင်းမေးကြတယ်သူမှစိတ်ရှုပ်ရတဲ့အထဲအများသူငါကိုဖြစ်ရှင်းပြနေရတာကအလုပ်တစ်ခုနောက်ဆုံးတော့စပိန်ကလေးကိုသူထားနေကြနေရမှာပဲအမျက်တနှိုးထောင်ထားခဲ့ပြီတငယ်ချင်းတွေနဲ့ဆူရဲဖြစ်တဲ့ကဖေးဆိုင်ကလေးစီကိုထွက်လာခဲ့တယ်ခါတိုင်းတော့စပိန်ပြောင်းမှဆိုလို့တိုင်းမှချီပြီးတော့နဲ့ခက်ခဲနေကြဒီနေ့တော့သူမချီတော့ပါဘူးယူချင်လဲယူကြပေတော့လို့စိတ်လျှော့လိုက်မိတယ်ပြန်ပြင်ဖို့တော့လွဲပါမလားမသိပါဘူးလေကန်တဲ့ရောက်တော့မျက်စိမျက်နှာပြက်လာတဲ့သူကိုတငယ်ချင်းတွေကဝိုင်းမေးတာနဲ့အဖြစ်ပြက်အကြောင်းစုံကိုဒေါသရကြီးပြောပြမိတယ်။တငယ်ချင်းတွေကလည်းစိတ်မကောင်းကြဘူး။တောက်တခက်ခက်နေ။လူတွေကတယောက်နဲ့တယောက်စာနာငဲ့ညာတဲ့တဲ့စိတ်သက်ကလေးတွေများရှိရင်ဘလောက်ကောင်းလိုက်မလဲ။သူတို့ကနေ့နာပျက်စီးပြီးကြမ်းရစ်ခဲ့တာကိုသူတို့ဘလို့မှမခံစားရဘူးလား။ခုခေတ်မှာလူတွေရဲ့စိတ်သက်တွေနဲ့နှလုံးသားတွေဘလောက်ပျက်စီးဖောက်ပြန်ကုန်ပြီလဲ။ငါမတွေးတတ်တော့ဘူး။ကိုကြောင့်သူများမှဘလောက်ထိခိုက်သွားနိုင်မလဲဆိုတာလေးပဲတွေးကြည့်တဲ့
kujian sahaja saya keliru, pola deh mari kuah. Ayo, tuh aku kini ni keliru jom ini. Jangan masai weni deh, nampu cikgu esok, terusnya saya matu nangge bu. Iku, aku saya makan mau, mesra benga, pelu yo ya bau mana. Nau ni belu lobi, jauh lama rong kuah. Mata nai bu kuah, pas kahne be, napa tuaya rumah bu. Jauh lo pelu yang mau. Lu bahu mampir tabe, kan kau ni lu. Kau bagai apa sih dia mah? Tu segu short halai baru le. Tu bapa mata nainnya jadi songsong muda. Seti kai cikgu ni, tu pobiro songsong yang bersih mah boh. Tu segu bayi ane mah, ati kai makan nain jamah. Tapi mele, tani lolo, tu cang tani ara si pala bapa masih lor. Tade jojo masih lor, nasi dia mah, tu cang bingle ye, kau bagai ni guingle gobe ni ne miro lah. Di lor ne cang sen jen yau do. Tu sebenarnya tangga dia ni asyik, kau ngai sini shalami deh, tengah jenuh le pala deh. Ha, bumbu, kau ni ye amirai deh. Tu ye terkulo, nui orang tua bi, tu du golong nyaut dia lun sen tuan dulu, kan salah ya deh. An allun lu, tu nyalung deh juju bi, segaku mubjuan angge wa. Nalau naga, terdeh ni sangkong nari. Tu nyalung nang tu mayung nangge, tu ye cema tuan le ni le sebenarnya ni ama. Jamie atukle desinga, tuh gulaan biru nukon sani dulu. Tuh ayengga thale sih dulu sabengli gu, tokaya da. Jamie torengu, yang beduga, cawnega yetan layang ni lekangli ba. Agu, di mana tobya? Ha, hega, di to meyo budu begerale. Aku tuh bermale. Tuh a aliusya modoga milai mibe mey. Baap sih ma maya naibu sura, kangli em jawu nega tadekhanu. Mati ibu ya, amni mati sahure. Jauh jalan, mai mana? Kana lah. Mati ibu ya, tu apa mama pujah ibu le. Jangan pujah tu janti le. Tu sahji ni mai le. Tolong ibu ya. Kau ni ya, dah cure, tu cerita le balik. Tu ni tengah jenuh ya, tiap ni nanti awak cie. Jalan jenis agam yang suap jauh mizari. Kenga pakon tuh mizari. Amni mati sahure, wajibnya takuga. Tu ye nego, kerjanya we lagi babi. Tu ye apsip jago asasoh mati thabe, di sebeng ati gali, di ni ama la thabu mupsenai bau. Tu bedu le, panjau mnya, tuha ayah ayahu timi ni naya ale. Piro, tuha belau chanda ni lo, telau luru gapau, cizi pinanja si ni ale. Ati jenzonga, tu ye jaga bale. Amni mati asasu garo, ngan lelung dago. Lelok kekapiao, la sokza tua bi kuah. Tu betul leh sura, tiang sengsan jenzego, panen matalo mejaro. Mana cengah sabi, si senye sabi kuah, minu tu bodu jala. Tapi tu dah bok kuah, tu bodu, secret miliana leunye tu dia ku. Tu bale, bale sura, tiang lu cinti dah bok. Aro lu be, ti jenye lu ye, nyai. Tu si dek liga, yang cecia. Liza jaro kau nego, baru dahnya lom naik mule. Kau ni tuh muda tamasa, bapa masanya luri apa jadinya? Akak kelihgu, lumati dumati aw, lay biru obsesi bebo zra, atau mula ni kisah gua. Tercium ya, takuku kuni bebi. Jisu deng kajen lolo, tu gong tu pola ya ra mo. Jilu keji dia ma, tu baka bago ma mula metawe. Jisu deng kaya ma sulurang, lewa cahdi ra. Tu ma. Jiwa jatuh kuku, acang tu kuku lo, si ni leme. Enau ngati jana. Pemuka sebengi lego, amnya jenuh lecang lili ne. Titu pusuin, jenai ma pjo ma pjo ada de, jinu pjo sih mugu lego, kan salah yari. Tegero, tu pjo ge mija ma mabe. Songsong ge bilo, tete cha tuh thang ge bima, lewa amnya le ma thabe, jaya lai dia kama. Si bolare, pjo sih jinu muha, tain dalu rang ma yanae. Ke, ngah balau ya amle sura, tenyalung senza megua. Minul le senza keja, hongwa po, bumbu, min dorob jauh dah le mala. Min mian aga ti dalai da gua, mana aga carop sen, iza le nang lai dua le mian ane. Lada mai mai ni ya, tenilu. Aku carop, bahama gua masaiu. Carop gua, minul kujen saji le. Ngah ya sabing le gua, ngah balau me modal le sura, tebi ma pjan sen ladu le gua. Kek lebih gua, hei kau ni, mana biasa main?
Tu sebaik wajah biru, nentral lagi deh. Tu yang terkulo, leh hongo kuelo, wapalo leswa. Amni mesti sasu surat dia ku. Tu belau Jesus dinaimi mem, segala no syapuilo mianai. Tu ye, amni mesti sasu syapuil jenis ini sambil apa inga. Tu mian leh cara terang pobiho, oh caca siaga nidi lori. Pertama zon tu lekiraga, tu gurai, leh bajinya Yesus tarre, lekian cunya sayok lirigo. Jauh yang ni anak mayo, no bostri mayo, no dispo mayo, kene mak kalu jadi mian lagi kerawa. Pudu mian gule, jodoh mian jangda jangdu ye letehku kengai badele. Siapa karo tu cintara ni ama, cintara cintle jauyo. Ia ama luaran jira dan, tansi dua lu ni bari. Eli luar aluha, amnim di sasu sura, badu le sura ti jenlo, tipu yang lari dulu jiwa bayi. Tu yang lakukan cunya gula cili, amni mesti sasu ko tuh jendu, ti jendu mian, ni le senanai tiri ma, cang kene masih le, songziya sadau sengko lagi ba, senanai matoge ma, tu songziya ko jauh daro, sene ma, luri cici do si galu nebi, senshengaro, bumi bahmi ne, Chinese ni ya macam dolao, tu sen luri galu ko, jenah joshu ni lu, jauh lagi tu mian luri galu. Jakuku rup macaramu lemle angu jauh ni arali. Ha, hei kau, cile lo, meluri menai mamlah, nenek nama hubu gua. Kengaga luo jigo jibi kata deh jori. Tuga yang kong selo shani bi me mende bi ne ba. Tu sebuer lama ni ayulai bi luo jigo weji kekami deh. Alu yang menari ga sewen deza. Jisu jubi kanale ni bi jenau biola gu nahan bi ba kmiya. Lakian saya dekata, jenuh wa, jenuh nama ya, bumbu tu ma. Pertama ni segi ni apa? Amni mesti sah sura, jenuh mahu bau. Kamyaru lobe, jenuh le tu budul le sura, ayam tu jenis le duri apa? Jenuh tu jawab jono ya tak kuaro. Jilio jilio ma, jenuh tu jenis le, amni mesti sah sura luri aw, si ni naik mari. Ho de, tu si ni mari. Si ni gaya soye, tu tiaw, alon ya kuza, jenuh biasa mari. Jenaruh ya kekhiri, jadi nariu. Jenaruh mati ang, lewat tesis zane, kuni pisin peniau. Jenaruh alam Jesus ayam teni mari. Jesus teni mari sura segata bobi, lina tiaw de segalung silosin. Eli segalung ne jenaruh mati ang teni mari. Di lema Chinese jari duri deka, lurai, amni mesti sasu ye kuni pemugu, kaya bule duri jiba. Ko kekhiri ko kuni pisin peniau duri ang, Jesus teni segap jauhkan peniau. Yang cuma tak ku balu, jono nale thabari. Tajau jono asabiyo, jono akakego. Amni mesti sasu kuni pisin pegi ralego, piaja bami. Pino, di dega tayau cinci, ku pisin galiri, ku si piaja bima. Di dema si ni nane, amni mesti sasu ku, subang gumpju le pegi galisui, pumham bali me. Tua asabiyo, tu ye sebaim jadana, kani nega jadana guro, kamnya ka thabjo bari. Eri nak do, tiaw bi tiaw, lepoh agli di thambi, kuen tangga, turiya pombiang agli di ko, tapoi tanwe siaga bagong piobja barori. Enri le pambari, caya tamya pombiang we naina, duduanya cingwengu, lelu kakek tikai senai nona bari. Tacho soye, atang agli di tonglu, nyi agli di jiwainlu. Kani nama si ni tamya duduanya mana ko, akak kani mii, baduha, amni mudi sazu pcenai malelu. Tu susah kekhan ini jema bayi, jangan agli takuku, bermuah, cakna tu layar apa? Adi terdeng agli ma, tu ye nama, dukne sangkong tu ager apa? Ho, tu ma gu tu ya bayi, kau ma, bobo wah la agli ne, senyeri gu, mami ya, si nang thare, tu cha zwa, cilen lena bi, jom ye itani ram jangan agli takuku, tu ma ga, piom jom agli ne, lulu ayam jangan agu lay cini gayi. Pembiayaan alangku sebahagian jangan dah nampak ni kerana, tu mahu mnya api kerana pembiayaan mnya orang itu tak cahani asiku sedo mnya orang apa, tu mahu sanggji apa? Jauh video cahbi jubah ni tu rendah mah, agaknya tu mahu pakai busur sen, tu atuiku tu mahu semai dua lela, tu siku pekane leci lebari, tu ye tanda mnya orang ini yang saya mija cima, tu mahu Pama mampir dulu, cik cik ni cek ni pelajar ke bari. Adi nama,
tu lama cemas tarik lalu tak kugu, tu malu lagi pari. Erah aro, lepo agli nyautam jalai bi, tak kugu piob jabo, tu maga taya lagi dama. Pemuaya nyawu ni aro, tu maga si gani makuan angge babu. Cemaya pemuaya aro, eji ni ya, mule ajan juan ni kere. Lidu ya le ajan tay da besi. Cecino, cemas saunar le tiga agli, luen bilo pada agere. Lai pemuaya me, mamiro rane. Jemale, buih haji deh mawe, atau apa gup cik gaya mawe. Sehingga malo, jemale tigre sungguh habi bosin. Nyatane ma, jemak kene apa gula thayno. Kali dia gua jemaku, tidur gili dicang labi deh. Jemak tidur we, boda apun gili nero mahupi me, cecia senha lagli mawe. Mania jemale apa gu, tu mian thabung ya mawe. Erane, jemak kali gu, bodu pekanya lelu mejiro. Amni mesti sah sura. Eri terkongal lebiro, jana bama milu maya bau. Tumaya segap jauh hengliko, pemuka ya tau makazaran ngeci nige mirama. Atecha atecha jauhaya, atta shubura mene gawari. Belu glima mesti, jensa sah cipuane, nansan san jana gliba. Jensi chodabi, apje kensen cili ne jana gliba. Tabogang si thapsure atu hengliko, tensha ni bari. Atu jazonga, jonye kili tanire, pungong dijue, nakhan songgali bawe. Tersilau, mihya nama ne, atangli jubja bilu jamla mudi. Pungmu nugani, mathe mabe thatwa kere, megonggali bawa. Tumaga, nyalungangli tercha wengkene lanchi ma, pungmu yaijin esonga, lukhayan khalaya dalube, wongdan cedwari. Kau malih, mihya ciri cajangda, ceri mika zaran solusi. Kau ngentah ma. Ceru nezjarang siapa mama hubu gay. Cuma ga negoye ma, nyamaza pertama ni kaba. Tuma ga tercadur lelu, condong condong masih babe, jiu tu dabe apsi bi bari. Hei kang bumbu, mian ba thajang la lekwa. Lain we bukong bi no, mian ba jang milai sura, ngada bobau deh dengai jen. Di luo jika, tuu di jen ni mudi sasu jang di jen lu. Telong za yalu yanya yalu aja no. Elaku membeli pesisian bimaro. Aje de, wain biru cangjen ni dire. Kenga ga, tuwo terang neto bi, katuru teri bimari. Taca cangdu cangdari ga, turu ya ni mesti sasu pombianego. Tiap video, sajulu kangze bawe. Jegele alunga sewen sabu kangla bari. Kene ne ma, tengah jenego mongje bi, celebrate lo ne bima. Amma meten, mune le sang labi kaya ramyo. Paduga bi kaya le suro. Amni mesti sah sura. Panen apa jadual yang jangan duri awasi go. Nenek jangan senggani ma. Panen lapik kaya ramyo. Tercuh bom jenenga kasih sen. Uba ma jangan laga saipik kaya ram. Kene ma sada biji ma senpi tua gila. Pasang ibu jadual itu. Nauten ni ma pasang ibu tegli jangan kaya ram. Sada pih songlin lawari. Alung jauh jalu song tua jema. Bumbuga segap jauh thaya lede. Alung ya pih senggali go. Nauten biri jema. Jangan kau cek semula tak kuaro. Adi amni mesti sah susulnya pukul ha. Jangda jangdu lihat kekeriku. Kau tak sesuai ni. Kuni pesisian peni sura tiada malai. Jangan ti jangan ha. Tu bapci lo ayu lawan ya ale. Tu ye juga jaga bale. Aku lo luaran ha ti jangan. Sewen zalan. Hero lo cini leh tabola. Pungsan temune popular pesisian leh beriye la. Jama mahau. Ludi makanan la aw, cuyan jadi ku si ni lom yana. Keh, kamyaru yo, balu tene. Kamyaru ya timun jadi, wibang dongda muriu, jodoh bare, kubja jawab. Jadi lo, tuga, pego masusu aw, lono lai dia dawa ba. Jilu aw tema, amni mesti sasu sura tu, si ko si ni amelu, tu yang cita ni li. Biro, tu ye amni wondi, negoyen sura kau malaysia ko, ngasak kaya tak halau, yausi tuan mida dagole. Tu mateng cium naga bu. Ti jalan garo tu sekarang si naga si dah. Hei ada dah garo, ati mampu cuci ama bu. Pasal ni ti boleh lu lepas me. Tam juga doyong lu belum naik uli. Tu dia ada hubung maya bu. Siapa pergi cari, apa kali tak kumyap cene mula. Baru le suro, ni anak ngap jadi nariu. Tu belum lu di naik mule. Ti bi, ti sen bi anak siu me. Ibu ma, mana ngap jadi dua kali ya tak kugu. Ni ni ngap jadi yang pernah buat. Jangan bincang bi, bisi jangan wayang mago. Saat apa ni?
เดี๋ยวจะบอกเทียนเจ้าดีวันเป็นนี่จะรำมูสังเกตุคุณลุงเล่าข่าวนี่เดี๋ยวจะสิจะสิชินีบารอเลยเอริคนามาหน้ากูยังกันเลยแล้วพวกเราเลยมีเอาแต่ลาบีทายาปารีตัวเลียเลียเนี่ยก็นึกเลยอะตัวมาเย่หังเกลียก็อยู่ชิชิงเกลียเนี่ยมูมหาสันนิโรธาบ้าตู้จีอะลูรีกูสิเช่นดาบจูชินสิจเนี่ยเทมารีดูแลส่งช่วงตัวเลยอยากเลี้ยงดูกูแต่นี่เนี่ย เจ้าเด็กขาดไหมเนี่ยเนี่ยเจ้าสิเช่นดาบจูเชนจ้ามาบาลีฮักบาร์เอ้ใช่ไหมตู้กูตู้บาปเชลูที่ว่าทายาเลยตู้กูตีกูยังปูมะกาวละตู้มีอะไรเอ็งอบจูเชนมึงกูตู้อากวยยังกันเนี่ยช่างบิดอ่ะยาดักแค่จีเนียฮะแต่ยังไม่ได้ยังละตู้กูดูแรงก็ตีจีเนียจ้าบิสุยตู้บาลูบีมาเลยเจ้าหน้าเทมามาบุสุยที่ดูเทมาตู้ชินีนั่นบาร์เอ้ จิตุกุบิชิทวับจ้าเลยจันโอรุอาโลอายังอุเอ็งอบจูเชนตัวจ้ามาเว้ยไปเลยเลยเรื่องมันเป็นอะไรอุไลอันนี้มันดีสาสุเย่ตุสกาจ้าลูรีเช่นเจ้ฮูลูปเชนโนโนดีลูปเชนโนโนเนี่ยเดียกอดียาแต่เดียมยาวนุเนี่ยจีจ้ามาเลยปมัวเลยนักวิญญาณสุเร่มหาสันสันเนี่ยสิบุญเลสิโอพิจารณาเรื่องจีมาเลยแต่สัญญาเวลามันดีตุมังอะไรปมัวก็เรื่องจีโม ยาวงเจนขลุ่ยใจมีดวงใจอยู่อ้าวเสียตุมังก์บุ้งโมกูพิจารณาเนี่ยลูกจีเลี้ยงไว้อับจงเลยจะเชื่อจงใจอะไรตามมูตุยเนี่ยกูในยัตชาเดจิวงนั่งเจ้าคงเป่าดงใจตัวเกวารีที่ลูกเล่าไม่เบียไปเฮลี่ได้มาอับเชื่อสุราชีเดสเมียมาจันโอรุอักคูลล้อเจมาอับเจ้าเป็นอับเชื่อที่คู่ทูจีอ้าวที่ลูกเอาเด็กอ้าวกูอันนี้ไม่ได้สาสูรุเทเน่แต่เดียชีเด ลุยนั่นเมกูสายอยู่กลีดมาชายอะไรบีที่จะไว้บอกว่าจู่ๆไอ้เด็กกูลาเทปีตัวจ้าวะนั่นเมื่อไม่ดีเอ้ไอ้ลูกตัวไม่รู้จ้าวะเลยเจ้าหน้าที่เนี่ยมาเนี่ยไม่รู้ว่าอยู่ทุบีแต่เดี๋ยวพี่ว่าชีจงไม่มีอะไรรู้ยันนั่นเมกูมันอับเฉยมันแน่ใจที่สังเกตมาก็ทับไปว่าไม่เอร่าส่วนเจ้าเนี่ยมั้งล่ะแต่แกลูกไอ้ลูกมาหกเงี้ยแต่แกสิกาเนี่ยน่ารับบ่เดี๋ยวก็ทำมีเรื่องมีกูมา ไปลุลุนี่นานไหมมาเลยบ้าตู้กูรังก้าร้องดูดีมาแข็งจริงลูกปงกูทักแกเลยอุซ่าตู้นั่นแม่มาทับไปแต่ชาติยาวนั่นแม่ทับเลยตู้อ่ะปูบิโรร้องเจเน่ตัวบ่จานี่มาไอ้น้ามาร้องสังเกตเลยมาดูเรื่องลูกชกมาร้องเลยสายอยู่ดีจะบีบีสเวทุกเดือนบ่เป็นงาเดือนปีอ๋อแต่ก็กูชายบีสายอยู่เข้ากลีดีตู้จะไว้บอกกันจู่ๆไอ้เด็กกูลาเทตู้เรนเน่ชกเช็คกันตัวมาร้องเลยตู้กูรังเลย นั่นแม่กลีตะคุกวันเสาร์เนี่ยเอาชายอะไรบีไอเดียมาใช้อะไรไม่ได้ป้าจ้างแม่มาดีตู้ยันตะคุโลนุ้ยเอาหนีกันเลยแต่แกนั่งเส้นอะไรเองไอเดียพี่ก้าเที่ยวเตะโพสเซนลงมาเลยผมมัวแต่เลยปูบิดอตันเดียจีมาจีอาเชลันเดลูป่วยกันเลยปูบิดลาลาเลยไอเดียเนี่ยมาเบ้อันนี้ไม่ดีสาสูรูตันเดียชีเดดูเมย์ปีชาเลยไอจีอันนี้ตุกขันอะไรรับบ้าไปแล้วอันอ้อบุกกำลังจะอับเชล ตัวเองดาวก็ขนาดเว้ยเนี่ยไอจีกูอับเจนเลสเซียเบเซน่ามาขนาดชาท่าเกเรเจ้ามาส่งยามะทอมยูมามาเข้าด่าเลยเกย์ซาวซาปีโดตัวอับเจนเปียนทัวร์ลาโรอัตุเซนไอจีมาชิโรวาวเดียวอยากคุยด้วยกันบีเก่งงานเนี่ยก็มีด้วยเลยโกจิโกงาไอนางแกนุ่ยเนี่ยก็วินเนจาร์สโรปัตุลาสเวดามะตุลุเลมดีจาวาวเอร่าบาดเจ็บเลยกว่าอันนี้มันดีสาสุกาตัวนั้นเมียมีอาจงพินิกัย มันน่าจะแก่เนี่ยมาตู้นั่นแม่ก็แข็งมาสู้เอาหน้ากันเลยเชื่อเราไล่ลาบีอันนี้มาวิ่งคู่ด้วยรับเช่นไหนเนี่ยนี่บ่เมนูบันทึกตอนเนี้ยชีสองเลยเมนูกำมาเลยบ่กำเนี่ยพี่ก้าตู้นั่นลงดาวกูวันจะค่อยลองชาไปเลยเดี๋ยวไปเช่นยูเวนเวียนยาตัวเลยอืมที่กำจีวันจูเดียวไหมงั้นสิเดี๋ยวมาเลยตู้ไปลูกซาจะมาอายุลูเน่ติดคู่ชาเนี่ยตู้หน้าอย่างแข็งไล่จีเมกว่า ดาสูอับเชิดคู่เดือดมาไหมที่นี่เลยตู้นั่นแม่เนี่ยจังกูงาพอดินจีไม่ไล่ดาสูรอตู้นั่นไม่อยู่ดูแลงาตีด้วยกันบีงาโรลุมอยู่แค่เส้นเส้นตันเดียมอยู่แต่ชาลุเรศีมาเลยชินเนี่ยนายนาเบ่เข้าใจมั้งตู้นี่นาลีกูกาแต่ชาลุเรกูตั้งแต่งานเชิงงานอยู่เนี่ยตามันสามเนี่ยเบ่แต่มีเลยทูจันเนี่ยลีงาเปล่าเปล่าเยล่ะไอ้ดิเชกูตู้กูรันมาลงไหมที่ไอ้เมจิกูลาคู่ด้วยรับเชิญมาบุ
the chalu very too much in elime. Nga tijenaga, too badule. Palais rau tijena. Okele, menti genesu eh, nounia sabi, too matia, too obtainbido, shadow lightabo. Aro too go tanya shinesura, too matizebe, papali lightapu kame. Te bido tida doye, too go pamima mahobu. Aro tat tuga, pu pananane. Bachelor lesser all, the Janua Lurigora, two did the tether, Bibi Yigley Kazana in Agua. Two you a jagliga, a jankan warigua. Bachelor, Ludi Makanjan Yalesura, dream me out. Timmy and Jadia to Kone, Sumsa Bio, Bumuga in Jangabari. Jenema Pahili Galiga, Dredjina Chilatru, Ganyi Palagari. Nagoje Eddie Namagrigo, Kapa Pagali Yola in Dow. Two yenta Kulong, Bandri Alo. จับๆๆป่วนตัวหาจ๋าตะโลม่วยแจ่นเล่นอ่องตัวรอกามมาลีเองงารู้อ่อชิญๆเล่นเนี่ยปลุกซ้ําเหมือนจั่นไล่ไปเลยงายิงก็อคุกเล่ก็จับๆๆเป็ดจุ๋ยเหนิงเก๋บีกวยปฐมาเนี่ยญาติมาซะตั้นบะมาบุ้มโมรุไม่ติดไม่ตาไม่ยอมไม่เล่นเนี่ยตั้วซ่องจีมีจ๋าเลยตุยอ่ะบาบีตุยเป้งเก๋งเก๋งเล่นามาแฮมฟรีบลูทูธหาญูเล่ตัดเส้นทาพี่รอเตี่ยวแท้สกาฤทธิ์จ้วยเหยี่ยวหล่านเนี่ยบา 通常在高马、波斯克拉拉格里西南路、杜鲁加、彭修贵州上级那个家里，都买一票木、六箱木格里的狗，阿爹这个傻逼，年年阿拉吧。都买不都那碰着你阿爸哩，只要一个，时间用家里阿来骗你阿爸呗。阿当个里个，偷偷跑跑格里木，彭某路么家里吧。都买个，等眼睛高马里的车呢，等眼等你，一步一步自家手里个嘞。 ตัวมารู้ใจเย่น้าส่งทางจะจากคนนั้นเลยดีสิมาตัวรู้คดีดีเว้ยวันทันนี้เลยจ้าเลยปีรอตัวมาโก้เสียบยันเว็บเว้ยส่งจีนไม่จ้าเลยปีส่งตัวมาติดโซมีเลยยกเส้นจากกาลูสาวจะเอาลูแต่เช่นเดียวกันลูยังไม่ได้นุ่นเนี่ยแค่สามนี่แกมีอะไรวะกูโก้โก้เลยแอบอ้อมีเลยผมมูสุราประตูกูมาเรื่องนี้กูจะส่งได้แค่ตัวมาไม่เข้าใจเลยตัวมาลีเนี่ยจ้ามาตัวกูรายน้อง น้ำมันเลยไหลมาไม่ได้เฮ้ยก้องเมื่อจีรีโกเลยแต่ใส่เหล่ายาวเต็งจามาอ๋อเมื่อจางโกเลยวาลีเลยขับเอาเมื่อเราไม่รู้บ่มูอ่ะเต้ยแต่งยี่บ้าละเอ๋ลีจอรอมีมือที่สาสูโพทบุสงสารนี่อะไรงามติบุญยามมันนี่ละเมียเมียในลงนาโกอาสาวว่าจุยนี่อ่ะมียชิชิไม่รู้สักอย่างยามอะไรกว่ามันเอาเสียใจเนี่ยอายุเท่าไหร่ตัวโกดีกางเลยวันปีรอเมื่อสองแค่จามัน เล่าจีจามลูกเป็นตีจานีบาลีอาจารย์จะเชิญปีตัวจีมาตัวมารู้อุศุลิทวารางเกรามูตัวรู้เลยโคจังโคว่าลายาบาลีที่เด็กฮารอแกนิมาโกอุดีตัวจารามูตัวรู้เลยวันถ้าอายาไล่เขจารีตัวมาสีมาตอนที่อาเชจีอาคังซงอามาจากคณะพงพิโอจีมาพงโกกันวิพิโอจีมาลูกเป็นแม่ตัวมาก้าพงพิโอแมนตีจารากาตั้งเอเจนุเนคลันแรงอุตัวบีมากังวลิงงงาพงโชกุยโชเน เจ้าเทพเจ้าหนีจะทำอยู่บ้างตัวมาบาลีเจ้าหนีอะไรข้าจ้าก้าบุ๋มโมก้านักขันลูกชายมึงก็จีบีตัวมาบาลีเจ้าหนีจะเลี้ยงสุรางูข้ามาลูกยาเร่ลิฟรีดินเล่มาจับจันโอแค่หนึ่งวิแล้วไปยังไงมาตัวมาลูกทันจ้ารอบุ๋มโมรู้เลยตัวมาลูกมันยังดาวจันนันเนี่ยกากวยอยู่บีทันจ้าบาลีตัวมาลูกอารอเมงเลือดบีบีสกากาข้ามยามยาเย่จะคิดคิดเนี่ยยินได้จ้าดีละบุ๋มโม มันนักก้าเมื่อสงสัยมาประตูนั้นไม่ต้องแก้ท่าเลยประตูนั้นไม่มาแก้บ้างอู้ตอนนี้อาชีพจงลูกสงสัยเสียลูกไปยี่ท่าไรด่ะใครกันเชื่อตัวนั้นไม่กูยี่ท่ามีใจมาใจเฉยมากูตัวบ้าเจ้าดูดีมาแค่จริงอะไรสุรากูอาทิตย์จริงเดียตัวตัวบอสแนะนำมาบ้าไปอาบ้ามาปั้นสูบไปเนี่ยสมรู้เฉยมากูเอ๋ลีจะแก้รอเลยตัวลูกนี่เดี๋ยวมีฮะกางนอนเลยจีบากว่า ดูดูไงรวยชัดเลยกูเจ็ดสิบสองแสนสามพันบีกูยี่พี่จีเป็นยังบ้างตัวกูรู้ไม่ได้จริงๆลูกที่ว่าทาร์เก็ตสาวกูซื้อพอร์ตเสียจังเลยไม่ใช่ลาบ้าตัวตัวบ้าไปฮะฮะตัวรู้ชีวิตกว่าแล้วมาละบ่มูเป็นอะไรไม่เลยกว่าตัวรู้จะก้าวไล่แค่จ้าเป็นไงที่บ้านได้ส่วนยังไม่รู้มาแล้วส่งละกันอามีอยากพามีนายมาหาดาตีจ้าเลยไปรู้เลยสุดรอตัวมากะพงในเวสิจิญญ์จานีรับเช่นไงเลย ตัวมากรายเลือกช้าเจมันเลือกช้ามากูฮะเมื่อกี้เลยเอ็งตาเนี่ยกูเห็นตัวละกว่าไล่ออกมาละ
เมื่อจีโรจีไล่ใครมาลากว่าตุรุปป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 ป
ပါမစ်ရီချန်နယ်ကနေပရိသတ်တွေအတွက်ဒီခါတင်ဆက်ပေးခဲ့တာကတော့စာရင်းသူလွန်ထားထားရင်နှလုံးသားကိုဝိုးယုံချုပ်ဝတ်ထားတဲ့ချစ်သူဆိုတဲ့စိတ်ဝင်စားဖွယ်ဇာတ်လမ်းလေးရဲ့အပိုင်းတစ်ခုတင်ဆက်ပေးခဲ့တာဖြစ်ပါလိမ့်ခင်ဗျာနောက်တစ်ခါမှာအပိုင်းနှစ်ကိုဆက်လက်တင်ဆက်ပေးမှာမို့အပိုင်းနှစ်ကိုလည်းပရိသတ်ကြီးကဆက်လက်အားပေးကြပါဦးခင်ဗျာပရိသတ်များအားလုံးပဲနေကောင်းကြပါစေ